ပြည်နယ်ငံကိုတင်ပို့မယ်စံတန်းချိန်တသိန်းအတွက်ရွေးချယ်ထားတဲ့ကံတွေနေနဲ့ဝန်ကြီးဌာနနဲ့စံစဘာအသင်းကသတ်မှတ်ထားတဲ့စံသတ်မှတ်ချက်တွေနဲ့ကန့်ညီမှာသာတင်ပို့ခွင့်ရမယ်လို့သိရပါတယ်။စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနစိုက်ပျိုးရေးဦးစီးဌာနနဲ့မြန်မာနိုင်ငံစံစဘာအသင်းချုပ်ကစံတင်ပို့မယ်ကံတွေအတွက်စံသတ်မှတ်ချက်တွေထားရှိရဲ့လို့မြန်မာနိုင်ငံစံစဘာအသင်းချုပ်အတွင်
าเฉลี่ยป่าวมาเลยအချက်တရားတော့ကျွန်တော် credit ရရှိတယ် credit ရရအများကြီးပဲဟိုဒီပြောနိုင်ငံတူပွဲခါမှာတင်းတင်းဆုပ်ဆုပ်အရင်တည်းသက်မဲ့ significant ဟိုသက်မဲ့ချက်ရှိရင်အရင်တည်းသက်မဲ့ချက်ဒီအရင်တည်းသက်မဲ့ချက်ဒီအဲ့အရင်တည်းသက်မဲ့ချက်ဒီကျွန်တော်တို့ကဒီဘက်ကနေပြီးတော့ဟိုဆက်ဆက်တည်းတည်းလေးဟိုချွတ်ယူနည်းနည်းပြုတ်လို့ပါပေါ့နော်ဟိုဆက်ဆက်တည်းတည်းလေးကျွန်တော်တင်ပို့လို့မရဘူးစက်တိုင်းတင်လို့တင်ပို့လို့မရဘူးဒီသက်မဲ့ချက်ကိုသက်မဲ့ချက်နဲ့ကပ်ညီရဲအနည်းဆုံး minimum requirement ကိုပြည့်နေတဲ့ဆန်ဆန်သက်ပြီပဲဒီဟာကိုတိပို့လို့ရတယ်အဲ့လိုတိပို့ဖို့ဘယ်လိုဆန်သက်တွေကတိပို့လို့ရလဲဆိုတော့လူဆန်သက်တွေတိပို့လို့မရဘူးဆိုတော့ဒီ qualification ဆန်သက်တွေကိုပဲကျွန်တော်တို့ကဟိုလိုပြစ်ဆေးပြီးတာပြီးတော့ပို့လို့ရစီဒီဟာကိုကျွန်တော်တို့ကဆေးပို့ပြီးလဲပို့လို့မရဆက်ဆိုကျွန်တော်ထည့်ပြီးလို့မရဘူးနော်တရုတ်နိုင်ငံကိုစတင်ပို့ဖို့အတွက်မြန်မာနိုင်ငံစံတဘာအသင်းချုပ်နဲ့သက်ဆိုင်ရာအစိုးရဝန်ကြီးဌာနတွေပူးပေါင်းပြီးအဖွဲ့ဝင်73ဦးပါဝင်တဲ့တရုတ်နိုင်ငံတို့မြန်မာစံတင်ပို့နိုင်ရေးလုပ်ငန်းကြီးကြပ်ရေးအဖွဲ့ကိုဖွဲ့စည်းထားတယ်လို့သိရပါဗျ။ဒါအပြင်မြန်မာကွန်ပျူတာစီစီရေးနဲ့စံတမှုလုပ်ငန်းလီမိတ် MITS ကတရုတ်နိုင်ငံကိုစတင်ပို့မဲ့ကံတွေကိုစစ်ဆေးမှုတွေပြုလုပ်တယ်လို့သိရပါဗျ။လက်ရှိမှာတော့ MITS အဖွဲ့မှလာရောက်လျှောက်ထားတဲ့ကံတွေ42ခုရဲ့စံစာပေါင်း103ခုကိုကွင်းစင်စစ်ဆေးမှုတွေပြုလုပ်ဆောင်ရွက်တာပြီးစီးသွားလို့ရွေးချယ်ရေးလုပ်ငန်းစဉ်တွေလှုပ်ဆောင်နေရလို့မြန်မာနိုင်ငံစံတဘာအသင်းချုပ်က19ရက်နေ့မနေ့ကသတင်းထုတ်ပြန်ထားပါဗျ။ဒီကနေ့မှလည်းတရုတ်နိုင်ငံဘေကျင်းမြို့မှာစံတန်ချိန်တသိန်းတင်ပို့နိုင်ဖို့အတွက်နားလည်မှုစာကြောင်တော့ MOU လက်မှတ်ရေးထိုးမှဖြစ်တယ်လို့စံတဘာအသင်းချုပ်ဥက္ကဋ္ဌဦးရဲမင်းအောင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါဗျ။ဒီလက်မှတ်ရေးထိုးခြင်းဟာအယောင်းဝယ်စာချုပ်မဟုတ်ဘဲမြန်မာစံစည်းကွက်သတင်းအချက်အလက်ပေးဖို့နဲ့မြန်မာစံဝယ်ယူတဲ့အကိစ္စအပေါ်ကူညီပေးဖို့သာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတရုတ်ဘက်ကရွေးချယ်လက်ခံထားတဲ့ကံမလီ71ခုနဲ့ဓာတ်ရိုက်ညှိနှိုင်းပြီးအယောင်းဝယ်လုပ်မှာဖြစ်တယ်လို့ဆိုပါရယ်။ဒါပေမဲ့ MITS ကစီစစ်ရွေးချယ်နေတဲ့ကံမလီတွေထဲမှာသတ်မှတ်ချက်တွေနဲ့ကန့်ညီတဲ့ကံမလီတွေကိုလည်းတရုတ်နိုင်ငံဘက်မှလက်ခံရင်းဆက်လက်တင်ပို့ခွင့်ရမှာဖြစ်တယ်လို့သိရပါရယ်။ယခုလိုနားလည်မှုစာညွန်လာလက်မှတ်ရေးထိုးခြင်းဟာဒုတိယအကြိမ်ဖြစ်ပြီးပထမအကြိမ်အဖြစ်2015ဦးသိန်းစင်အစိုးရလက်ထက်မှာရေးထိုးခဲ့ခြင်းဖြစ်ကဂျာကာလာ3နှစ်မှာတော့လက်မှတ်ရေးထိုးနိုင်ခြင်းမရှိခဲ့ဘူးလို့သိရပါရယ်။